Okay, ကျွန်တော်တို့ search engine marketing ကိုလေ့လာမယ်ဆိုတော့သူနဲ့ပတ်သက်တဲ့အသုံးအနှုန်းလေးတွေကျွန်တော်တို့သိထားရပါတော့ခုတည်းကကျွန်တော်တို့ search ရှာတာတို့ option ဆိုတာ option ဆိုတာဆိုတော့လေလံဆွဲတာပေါ့နော်စကလုံးလေးကိုလေလံဆွဲတာဒီစကလုံးစင်ကိုကပတ်စံဘလော့ပေးမယ်သူများဘလော့ပေးမယ်အများဆုံးရတဲ့သူကိုဒီစကလုံးရှာရင်သူကပြပြီပါတော့ campaign တွေကြော်ညာတွေအဲဒီနောက် EDS တွေကြော်ညာတွေပဲနောက် advertiser ကြော်ညာတွေနောက် keyword တွေစကလုံးတွေကျွန်တော်ကြညာစကလုံးနေ ED West နေ PPC paper clip ပေါ့နော်ဟုတ်ကဲ့အားလေးကျွန်တော်ကြည့်ကြအောင်ရင်းဆုံးကျွန်တော်တို့ organic ဆိုတာလောပါဖြစ်နေ Facebook မှာလည်း post တစ်ခု Facebook ရဲ့ page တွေမှာ post တင်ပူရင်တွေ့လိမ့်မယ် organic ရှိမယ် page ရှိမယ် page ဆိုတာသိကြတယ်ပတ်စံပေးပြီးလို့လူတွေကိုပြပေးတဲ့အရေးအတွက် organic ဆိုတာကတော့တဘာဝလေးအောင်ပေါ့နော်အခုအရေးသားကောင်းလူတွေဖတ်ပြီးသူကသူ share သွားတဲ့အရေးအတွက်ရောက်တဲ့အရေးအတွက်ကိုကျွန်တော် organic လို့ခေါ်တယ်တဘာဝလေးအောင်ရောက်သွားတာပေါ့နော်ကိုအရေးသားကောင်းလို့အဲ့ဒါကျွန်တော်တို့က free ရတယ်ပေါ့နော်အဲ့ဒါကိုတော့ organic စင်တို့က free search engine listing ဆိုပြီးတော့သူ user ချတဲ့စကလုံးကကိုယ့်ရဲ့ website ရဲ့အဲ meter depth တွေမှာ heading တွေမှာ footer တွေမှာ header တွေမှာ paragraph တွေမှာပါနေတယ်ဆိုရင်အဲ့ဒါကိုပြပေးတယ်အဲ့ဒါကိုပြပေးတယ်ပတ်စံမပေးရတာဖြစ်တယ်အဲ့ free search engine listing တွေမှာပါသွားတယ်နောက် page search ကတော့ခုန SEM ပဲအခုပြောနေတဲ့ SEM search engine marketing လောက်ထားတယ်ပတ်စံနေပေးထားတယ်အဲ့တော့ PPC paper click နဲ့ရင်တော့ပေးရမယ်အတို့ကဆိုတော့ဒါ PPC ပေါ့နော်ခုန page search က PPC search listing တွေကိုအဲ့လိုပတ်စံပေးလို့ပြထားတဲ့ list နဲ့ပြတာပေါ့နော် CPC ကတော့ cost per click cost per click ဆိုတာဒီ log ဟိုဖြစ်ရင်ကုန်ကြတာပေါ့နော်ဟိုကတော့ pay ဆိုတော့တကယ်ပေးလိုက်ရတာပေါ့နော်နောက်ပြီးတော့ click through rate ဒါကိုနှိပ်တဲ့နှုန်းဘယ်လောက်ရှိတုံးပေါ့နော် rate ဆိုတာနှုန်းအဲ့တော့ CTR လို့ခေါ်တယ် click through rate CTR လို့ခေါ်တယ်အခုက QS quality score ပေါ့နော် quality score เนาะ ranking ပေါ့အဲ့လိုမျိုးစကလုံးနေကိုယ့်ရဲ့ content ရဲ့ quality ပေါ်မှာမူတည်ပြီးအမှတ်တပေးထားတာပေါ့နောက်တစ်ခုက SERP SERP ဆိုတော့ search engine result page တခုခုရှာလိုက်တယ်ဆိုရင် page ကိုအောက်ဆုံးပါဆိုရင် Google ဆိုတဲ့စာသားလမ်း page 1 page 2 page 3 page 4ဆိုတွေ့နေမယ်အဲ့ဒီ page တွေကိုကျွန်တော်ကဘာလို့ခေါ်လဲ SERP လို့ခေါ်တယ် search engine result page အဲ user ရှာတဲ့ keyword နဲ့ဆက်ဆက်ပြီးတော့ရှာဖွေလို့ရရတယ် results တွေကိုသူရဲ့ seminar အတိုင်းစုထားတာပေါ့ဥမာ seminar တစ်ခုမှာအဲဒီအချက်လက်20ပါမယ်20ပြည့်သွားရင် now တဲ့ seminar ကို ignition လောက်တာပေါ့နော် seminar ကိုရောက်သွားတယ်အဲ့ဒီမှာအချက်20 website 20ပြပြီးတိုင်းနောက်တဲ့ seminar ကိုရောက်သွားတယ်အဲ့တော့ user တွေကဘာကြောင့် SEM လုပ်ဖို့လိုအပ်တာလဲဆိုရင်ကိုယ့်ရဲ့အကြောင်းအရာတွေကနောက်ဆုံးမှာတော့ရောက်နေတယ်ဘယ်သူမှတွေ့မှာမဟုတ်ဘူးအဲ့တော့ထိတ်ဆုံးမှရောက်မှာ user ကလုံလုံးရှာပရမဆာမနာဒုတိယတတိယဆာမနာအဲ့ဒီဆာမနာထဲမှာကိုယ့်ရဲ့ website ကိုယ့်ရဲ့ product တွေပါလာဖို့အတွက်ကျွန်တော်တို့ SEM လုပ်ရတာပေါ့နော်အခုကတော့ warehouse warehouse ဆိုတာဘာလို့ဆိုပတ်စံမပြောင်းအောင်လုပ်တာ hacker ဆိုတာဘာလို့ဆိုတက်တောင်းအောင်လုပ်တာပေါ့နော် hacker လုပ်ဖို့အတွက်လွယ်တာမဟုတ်ဘူးသူတို့နီးလန်းနေတော့ရှိဖို့လိုအပ်တယ်ဥမာဟိုဒီ Google search engine မှာရှာဖွေတဲ့အခါမှာသူ့ကိုပတ်စံမပေးဘဲနဲ့တနည်းအားဖြင့် SEM မလုပ်ဘဲနဲ့တနည်းအားဖြင့် paper clip PPC မလုပ်ဘဲနဲ့အဲ့ပထမဆုံးဆာမနာမှာရောက်ဖို့ဆိုရင်ကိုကကိုရဲ့လုပ်ငန်းနဲ့သက်ဆိုင်နေတဲ့ keyword တွေမှန်သမျှကိုကိုရဲ့ website မှာပါဝင်အောင်လုပ်ထားရမယ်။ Okay အဲ့လိုမျိုးနီးစနစ်တွေကိုကျွန်တော်တို့က ethical SEO technique လို့ခေါ်တယ်။အဲ့တော့ search engine optimization ကောင်းရင်အဲ့ကိုရဲ့ website ကိုရဲ့ဒီ service နဲ့ကိုရဲ့ product တွေကဆိုရင်ကတော့ SEO လည်းကောင်းမယ်။ SEM လည်းလုပ်ထားမယ်ဆိုရင်တော့ပြောစရာမလိုတော့ဘူး။ Okay နော်အဲ့ငွေကုန်ကြီးရတတာနဲ့ဒီ social media marketing မှာကိုယ့်ရဲ့ brand ကိုပေါက်ရှင်နေစင်တော့လုံးဝမဖြစ်မနေ SEO ဖြစ်နေရမယ်။ Okay နော်။ကြည့်ရစင်တာကတော့အဲ search engine marketing မှာမဖြစ်မနေသိထားရမယ်။နည်းပညာစကားလုံးလေးတွေပေါ့။ Okay